ကိုကတော့ကတ်ထားတယ်အာဒီနေ့ကအင်ကိုလိုရှိတယ်ဆိုတော့တမီးလာလျှောက်တာပါတမီးကလောက်လာလျှောက်တာလားတမီးပကန်းနေဝါးဆေးတက်လားဟုတ်ကဲ့ဦးတမီးအကုန်လုံးတက်တယ်ဦးအိမ်မူကိစ္စအားလုံးတမီးနိုင်တယ်ဦးအဆိုတမီးခလေးထိန်းရပါရရတယ်နော်ဦးအကုန်ရပါတယ်တမီးအကုန်ရပါတယ်ဦးအဆိုတမီးကိုအန်ကယ်စားပြီးတောက်ပြီးသုံးတော့မယ်တမီးမနှက်ပါစားပြီးအလုပ်ဆင်းလိုက်နော်ကဲအန်ကယ်ဟုတ်ကဲ့အဲ့တမီးမနှက်ပါစားပြီးအလုပ်ဆင်းလိုက်မယ်နော်ကျေးဇူးပါအန်ကယ်တမီးသွားလိုက်မယ်နော်တမီးကောင်းပါကောင်း Bubbly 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 set it You see that girl with the big tic-tac, she fi gimme the Head to the floor, girl, gimme the Bend over, girl, and gimme the Spit down to the ground, seismic activity Spin round me, girl, and gimme the Top wine, girl, and gimme the Body look fine, girl, gimme the Coming out, waste some time, girl, gimme the Body look good, girl, you ever be winning it Turn it up right, girl, you never be dimming it Take up your body, cause you're in your element Body, body, me take up a permanent residence Rotate your body, come in love, or you're spinning it Rotate your body, come in love, or you're spinning it Rotate your body, come in love, or you're spinning it Make the trumpets blow Oh, that loyal,太累了，弟弟，太。嗯，我了，都毛穿毛了，袄毛穿毛了，裤毛穿毛，我不裤毛穿毛了。哎，那不错吧？太热了，你把这裤毛穿里。啊，我了，毛袜都光了，怎么样？一点不会脱，比如说，哎，一点真没办法，咋的？他那怎么样？毛嘞，今天来晓得来。我嘞，不要毛嘞，今天来晓得毛嘞。我腿嘛，跟他俩对路。那白腿嘛，跟他路嘞。哦，我嘞，我嘞，哪天嘛，跟他俩对路嘞。哎，我老输了，输了，来晓得。哦，哎，毛老母来晓得啦。爸，我爸上自家表来干嘞，我嘞，我自家我单位里面啦。我爸上自家表来米路嘞，嘿。把自家叫来干啦！哎，毛路放来干嘞！哎，毛毛路，哎，毛放哪里？哎，毛收了自家，养养的乌。Housekeeping 老好吧乌？哦，不算嘞喏。哦，我嘞，不算说怎么样，人他妈懂嘞，人他妈懂嘞，都说哎嘛呗喏。哎啦不，喂嘞，人他妈那嘛嘞，乌苗的来西路。哎呀嘞，我人他妈乌，今天俺人他妈，人他妈谁过来谁有嘛嘞？怎么样，老的，哎，哥平常有点快的，不会那边了，啊，怎么哎哥傲慢的了？ဘာကနေဝင်လို့ဆေးတက်လာ။အမီဘကမဆွေးတော့ဦး။အမီလက်နုနုလေးတွေကိုလေစက်တာမှုတွေထိခံခြင်းဦး။ဩအေးအေး။အခုနေအဝဲလို့ဆွေးတက်တယ်မလား။အမီသူများဝတ်ပြီးတော့ဝတ်တယ်မဆော။ယုံလို့အာဒါတော့မြေတောင်းတက်တယ်လားဟာ။ဩဟာတမီကြောင်းလာမတိုက်ဘူး။ညာတိုက်ဘူးဝိုင်းလေ။တကူလုံးကြိုက်ခဲနေလို့မဆက်ဘူးနဲ့မကမီဦး။နေပေးမဆုံးတော့တမီကြမ်းတိုက်ပြလိုက်မယ်ဦး။ဩအာဘယ်ကနေပြောအာအဲ့ဒါမြေကလေးတော့ထိန်းတယ်လုံးလိုက်ဟာကလေးတော့နေထိန်းလိုက်ဟာကလေးတော့မထိန်းတော့ဒါမဲ့ချိပသေးပေါက်တော့မပူနဲ့ဒီမှာ ready made happy mommy diaper အဲ့ဒါဝတ်ပေးထားလိုက်အဲ့ဆိုဘာမှပူစရာမလိုတော့ဟာတို့ပါပဲဟာတော်တော်နေငါဘယ်မှာတစ်ခါရမှာလဲအဲ့တော့ဘာမှစိတ်မပူနဲ့ဦးဒီအလုပ်တွေအားလုံးတမီးရဲ့ assistant သူအားလုံးလုပ်ပေးလိုက်မယ်ဦးဩအေးအေးအေးအခုတော့မှ assistant မိုက်တယ်နော်ဘာဆက်သွယ်ဘလို့ဆက်သွယ်ရမှာလဲဩဆက်သွယ်ဘောလားဆက်သွယ်တာတမီးရဲ့ Facebook account ပေးလိုက်မယ်လေဩဩပြီးတော့အဲ့လိုနေ Facebook account နာမည်ပြော Facebook account နာမည်က Pinky Lady Baby Yuki Nan ဘာလဲနာမည်ကနန်းဆန်တယ်နော်ဟမ်ဥပမာလေကြပြဆန်တာပါဥပမာနန်းဆန်တာလားဥပမာနန်းဆန်တာလဲဟင်ထောင်နန်းไอ้นี่ก็หาบลูเซตตัวอย่างมาแล้วจ้ะอือว่าเลยบลูล้อมาเลยลาอะไรบ่อัลลูเมียซีฟัสเนี่ยฟอลโล่ลงทาลาอัพไปแม้อ๋ออะสุดอันนี้ลงทาเหมือนส่วนลาลา2เต็งซ้าพี่ตอกพี่เสร็จเปล่าบ้าอุบาดอไล่เลยโอ้ไอ้สกาวเปลี่ยนโดนไล่สกาวอูเต็งไปแม้โดนล่ะลิบ่ผิดหรอกเลยอ๋อบ่ผิดหรอกแล้วล่ะอุมาซอกอ้องหนองเลยชื่ออูซินลาไล่บ่อ๋อซินลามาเลยอะเต็งไม่ပြောเนี่ยอูအဲ့နော်ဆဲဆိုတာတမီပန်ကောင်းမှာဖနာနိုင်ရဝဲသားပဲရှိတယ်ဦးဘော်ရီဆာခရလတာမပါနေဦးဖနာဝဲတာတိတ်နေစဲဟုတ်တယ်ဦးဦးလည်းငယ်လေးပါလေကောင်းဆရာခိုလေးပါလေလဲရောဦးငါအခုဘာဖြစ်လို့လဲဦးလုံးစုံတော့တယောက်စီပါတမီအလုံးမလုံးနိုင်တော့ဦးမ
ဆုံတော့မဟုတ်ပါဘူးကုံဒီပိုင်ရှင်ပါအော်ဘာရီမှန်တက်နေတာလေဆုံတော့ဆိုတာစောက်ထုံပြောတာ